အခုတစ်ခေါက်မှာတော့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုတင်ဖို့လက်တကန်းအကွာရောက်လာတဲ့အာရခတ်တက်တော် AA ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရခိုင်ပြည်အမ်းမြို့နယ်ကစစ်ကောင်စီတပ်နဲ့အာရခတ်တက်တော်တို့နှစ်ဖက်တိုက်ပွဲမှာအမ်းမြို့ရှိအနောက်ပိုင်းတိုင်းစစ်ဌာနချုပ်နပခါနဲ့ကိုက်တရာခန့်အကွာတို့ရောက်ရှိနေပြီဖြစ်ကြောင်းသတင်းများကဖော်ပြလာပါတယ်။အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုဝန်းရံထားသည့်အရန်တပ်စခန်းများကိုအာရခတ်တက်တော် AA ကအရှိန်မြင့်ထိုးစစ်ဆင်ရရှိနေပြီ။ယမန်နေ့အောက်တိုဘာ23ရက်ညနေပိုင်းအထိနပခရဲ့အရန်တပ်စခန်းထဲကအမြောက်တပ်ကိုတိုက်ခိုက်နေပြီလို့စစ်ရေးသတင်းရင်းမြစ်တအူးကပြောဆိုကြောင်းခေတ်သစ်သတင်းကဆိုပါတယ်။အမြောက်တပ်ကိုတိုက်နေကြပြီ။အမြောက်တပ်နားမှာပဲစစ်တပ်နဲ့ထောက်ပို့တပ်တွေလည်းရှိနေတယ်။အခုတိုက်ပွဲကနပခနဲ့ကိုက်တရာလောက်ပဲအကွာအဝေးရှိတော့တယ်ဟု၎င်းကပြောပါတယ်။အန်တိုက်ပွဲတွင်စစ်ကောင်စီဘက်မှ၄ချောင်းပစ်ကူမှုစတိုက်ပြုလုပ်နေတော့လေ။တိုက်ပွဲမှာတိုင်းဌာနချုပ်နဲ့အလွန်နီးကပ်လာ၍လေချောင်းဖြစ်ကူမှုရောနေသွားတဲ့အကြောင်းကိုတိုက်ပွဲကတိုင်းဌာနချုပ်နဲ့တိတ်မဝေးတော့လေချောင်းဖြစ်ကူတာတွေလည်းတိတ်မလုံနိုင်တော့တာတွေ့ရတယ်။မနေ့ကဆိုလုံးဝနှိပါကိုလေချောင်းဖြစ်ခတ်မှုမရှိခဲ့ဘူး။တိုက်လေရင်တွေကအပေါ်မှာပဲတဝဲလဲလဲတော့ရှိနေကြတယ်ဟုအန်ဒေတာခန်တဦးကပြောပြပါတယ်။ယခုဖြစ်ပွားနေသည့်အမ်းမြို့တိုက်ပွဲများအတွင်းနောက်ပိုင်းတိုင်းစစ်ဌာနချုပ်နပခရှိတိုင်းစစ်ဦးစီးမှုစစ်ဦးစီးပထမတန်းဂျီဝမ်အဆင့်အပါဝင်အကြီးအကဲအချို့ပြင်းထန်ဒဏ်ရာရရှိပြီးမြို့နယ်တွင်းရှိအထက်ကနှစ်စာတင်ကြောင်းတွင်စစ်ကူတမှုခံယူနေရတယ်လို့မစ်စီမသတင်းမှဖော်ပြလာပါတယ်ပြီးခဲ့သည့်အောက်တိုဘာလ21ရက်ကအာရခတ်တတော် AA ဘက်မှနပခအနီးကောက်ကွင်းတွင်တက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့နှင့်နပခဌာနချုပ်အနီးရှိအမြောက်တပ်304ကိုအာရခတ်တော် AA ကလက်နက်ကြီးများဖြင့်တလဆက်ထိုးစစ်ဆင်တိုက်ခိုက်ခဲ့ရာနပခအတွင်းသို့လက်နက်ကြီးကြားရောက်ပောက်ကွဲမှုများရှိခဲ့ခြင်းကြောင့်အကြီးအကဲချို့ထိခိုက်ဒဏ်ရာရရှိခဲ့ခြင်းဖြစ်ပါသည်စစ်ရေးသတင်းအရင်းမြစ်တအူး၏အဆိုအရ AA ထိုးစစ်အရှိန်ပြင်းအမ်းမြုပ်ကိုမဟာမိတ်တပ်ဖွဲ့များ၏ဝိုင်းဝန်းပိတ်ဆို့ထားမှုကြောင့်လက်ရှိအမ်းတိုက်ပွဲအတွင်းဒံယာရစစ်ကောင်စီတပ်သားများမှစိုးရိမ်ထိတ်လန့်နေရကြောင်းသိရပါတယ်။သူတို့ကတော့စိတ်တက်ကြနေပြီ။ဒံယာရလူနာတွေကိုတဲဖို့ခက်ခဲသွားပြီ။ဒီအချိန်လေရင်ရဟတ်ရင်လာလဲအပြစ်ခံရမှာလေ။ကားလန်းကလည်းမဟာမိတ်တပ်တွေအကုန်ပိတ်ဆို့ထားတော့ဒံယာရလူနာတွေကတော်တော်စိုးရိမ်ထိတ်လန့်နေကြတာ။သူတို့အသည့်တွေကိုဖုံးလန်းဆက်ပြောတယ်။အန်းကအခုကြောင်ပိတ်မိနေပြီ။ကျန်တဲ့နေရာထွက်ဖို့မလွယ်တော့ဘူးဟု၎င်းကပြောဆိုပါတယ်။အမ်းမြူနယ်ကစစ်ကောင်စီဤတော်ဟိန်တောင်ဖြူဟာစစ်ချောင်းဖြူဟာမဲတောင်ဖြူဟာနဲ့နပခကိုကာယံထားသည့်တပ်စခန်းအချို့ကိုလည်းအေအေကတင်ပိုက်ထားပါဗျ။ယင်းအပြင်အမ်းမြူလေရင်ကွင်းကိုစစ်ကောင်စီလေရင်များလုံးဝအသုံးပြု၍မရနိုင်စေရန်အေအေကဝိုင်းရံပိတ်ဆို့ပစ်ခတ်နေပြီးစစ်ကောင်စီမှအမ်းလေရင်ကွင်းကိုလက်လွတ်ဆုံးရှုံးလိုက်ရသည့်အနေအထားရှိကြောင်းစစ်ရေးသတင်းရင်းမြစ်များကပြောဆိုကြပါဗျ။နပခမလိုအပ်သည့်လက်နက်ခဲယမ်းနှင့်ရိတ်ခါထုံများကိုလေကြောင်းမှလေထီးဖြင့်ချပေးရာဌာနချုပ်အပြင်သို့ရောက်ရှိသည့်အထုံများကိုထွက်ကောက်သည့်စစ်ကောင်စီတပ်ဖွဲ့များကိုအေအေကစနိုက်ပါဖြင့်ပစ်သည့်အတွက်အထုံများကိုကောက်ယူနိုင်ခြင်းမရှိကြောင်းသိရပါသည်။အရင်ကစစ်ဌာနချုပ်ကိုပစ္စည်းပို့ရင်လေရင်ကွင်းကနေတဆင့်ကားတွေနဲ့တဲကြတာ။အခုကလေရင်ကွင်းနဲ့နီးတဲ့တဆေးရုံနာအထိတိုက်ပွဲပြင်းထန်နေပြီးတပ်တော်ကနေရာယူဆိုးမိုးထားတယ်ချင်းမြန်တရင်303ကကင်းတွေလည်းအကုန်ပြီလေလေရင်ကွင်းကိုတော့စစ်တပ်ကလုံးဝလက်လွတ်လိုက်ရပြီဟုရခိုင်တရင်ရင်မြစ်ကပြောဆိုကြောင်းအေယာဝတီတိုင်းတရင်ကဆိုပါတယ်အန်လီစိတ်ဟာအမှတ်30တထိန်တက်ခွဲအနီးတည်ရှိပြီးတဆေးုံနဲ့စစ်ဖက်ဆိုင်ရာလုံခြုံရေးတပ်ဖွဲ့ဆာယာဖာတို့အနီးတွင်ရှိနေတော့လေစစ်ကောင်စီကလေရင်ကွင်းကိုလုံးဝအသုံးပြု၍မရသည့်အနေအထားတွင်ရောက်ရှိနေကြောင်းသိရပါတယ်ဆိုရလေရခိုင်ပြည်နယ်အတွင်းတန်တွဲလေစိတ်ပြီးလျင်ယခုအန်းလေစိတ်ဟာစစ်ကောင်စီအတွက်ဒုတိယမြောက်လက်လွတ်လိုက်ရသည့်လေစိတ်ဖြစ်လာပါတယ်။အန်းမျိုးနယ်မှာစစ်ကောင်စီတပ်စခန်းများကိုပြီးခဲ့သည့်မတ်လကစ၍အေအေကထိုးစစ်ဆင်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးနိုဝင်ဘာလတွင်တိုက်ပွဲများပိုပြင်းထန်လာလက်ရှိတွင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်အထိထိုးဖောက်ဝင်ရောက်လာခြင်းဖြစ်ကြောင်းတင်ဆက်လိုက်ရပါတယ်။